Hello everyone ဒီကနေ့ဗီဒီယိုမှာကျွန်တော်တို့ကြိုက်တဲ့အတီးတွေကို English လို့ဘယ်လိုခေါ်လဲဆိုတာကိုပြပြပေးမယ်ပြီးရင်လေ့ကျင့်အောင်အရင်ဆုံးကျွဲကောတီးကို English လို့ဘယ်လိုခေါ်ကြအောင် Pomelo လိုက်ပြောကြည့်မယ် Pomelo great ပြီးတော့ mango တီးကိုကြတော့ဘယ်လိုခေါ် Mangosteen mangosteen မဟုတ်ပဲね mangosteen လိုက်ပြောကြည့်မယ်နော် mangosteen ကျွဲကောတီး pomelo mango တီး mangosteen great ပြီးတော့တိပီသားဖြစ်လောက်တဲ့တင်မောတီ papaya လိုက်ပြောကြည့်မယ် papaya okay great papaya and then မမွန်တီဗာလဲ peach တလုံးနဲ့ပဲ peach လိုက်ပြောကြည့်မယ်နော်မမွန်တီ peach တင်မောတီ papaya that's easy right နောက်ဆုံးတစ်ခုဇီးဖြူတီ okay ဇီးဖြူတီ gooseberry တွဲပြီးရေးရမယ်နော် gooseberry goose တလုံးနဲ့ပြောတယ်ဆိုရင်တော့ဘဲငန်းအဲ့ဒါကိုပြောတယ်ဘဲငန်းကျွန်တော်ဘဲငန်းသိရမလားအဲ့ဒါကို goose လို့ခေါ်တယ် okay တလုံးနဲ့ goose ဆိုရင်ဒါဘဲငန်းကိုပြောတာ gooseberry ဆိုရင်တော့ဇီးဖြူတီကိုပြောတယ် okay ပုတ်ပြီးရသွားအောင်လို့ဒါလေးဖြည့်ကြည့်မယ်နော်ဒါဘယ်လိုခေါ်လဲ gooseberry and this papaya correct and what about this mangosteen and this peach that's correct and then finally what about this pomelo okay ဗီဒီယိုလေးကိုသဘောကျတယ်ဗီဒီယိုကအကျိုးရှိရဆိုရင် subscribe လုပ်ခဲ့ပါခင်ဗျာနောက်တစ်ဗီဒီယိုမှာပြန်တွေ့ရအောင်